ซึ่งเป็นมีการอุปนิยมที่บาร์เรออุซึงกาแคลิฟอร์เนียดีเนบูเวนฟาลอสเจลีมาเนทายบาร์เรอยันเนอุซึงโอดีมาลายเอาเช่นเจ้ากาเนมาดีมาเฟวาลาเตียนีกาซีอานาชินเตย์เดมีเอาลายกูอุซึงโอกาปีดูเนตท่าเดปีดูเรย์ซันดาโกยิมเปย์บิโดซีอานาเตย์ลายเดตัวเจ้าอุซึงโอกาปีดูเรย์เนตท่าเดตัวเรย์สุราโกပြာချင်းတော့အဖြစ်တိအောင်လို့ဦးဇင်းတို့ကဒီဥမာကိုဒီမှာဆန္ဒလာပြာချင်းဖြစ်ပါတယ်ဟုတ်ကဲ့ဦးဇင်းအနေနဲ့ပမာပြာပြီးတော့ထုတ်ပါများပြောချင်တယ်ဦးဇင်းအနေနဲ့ပြောရမယ်ဆိုလို့ရှိရင်မြန်မာပြည်မှာရှိတဲ့ပြည်သူပြည်သားတိုင်းသူတိုင်းသားကျောင်းသူကျောင်းသားနဲ့ဝန်ထမ်းများအပေါင်းတို့ကတဲ့မြန်မာပြည်မှာငြိမ်းချမ်းတဲ့ဒီမိုကရေစီစနစ်ကိုလိုလားတောက်တကြတာဖြစ်ပါတယ်ဒီမိုကရေစီစနစ်ဒီသားလင်းမြန်မာပြည်သူတွေရဲ့ရင်ထဲမှာမြန်မာပြည်သူပြည်သားတိုင်းသူတိုင်းသားတို့ရဲ့အားလုံးကိုအေးချမ်းအောင်ငြိမ်းချမ်းသောလမ်းစဉ်ကိုဖော်ဆောင်ပေးတဲ့လမ်းစဉ်တစ်ခုဖြစ်ပါတယ်။ဒါကြောင့်ယနေ့အာဏာရှင်ဖြစ်သောမင်းအောင်လှိုင်သည်လက်နက်အားကိုပြီးတော့တိုင်းသူပြည်သားတို့ကိုလက်နက်လွှမ်းမိုးပြီးတော့ချိတ်ချောက်ပြီးတော့အာဏာသိမ်းပိုက်တာကိုဦးဇင်းတို့ကဆန့်ကျင်သောအဖြစ်မြန်မာပြည်သူပြည်သားနဲ့တိုင်းသားအားလုံးတို့ကလည်းပဲဆန့်ကျင်သောအဖြစ်အာဏာရှင်မင်းအောင်လှိုင်ကိုဦးဇင်းတို့ကရန်အခုအချိန်မှာအစာရွက်မြန်မာပြည်သူပြည်သားနဲ့တသားတဲ့တသွေးတဲ့ဆိုတာဦးဇင်းတို့ဆန္ဒထုတ်ဖော်ပြီးတော့မြန်မာပြည်ပြည်သားတာမြန်မာပြည်ပြည်သူပြည်သားအလုံးတို့ကပဲလည်းပဲယခုလက်ရှိအာဏာရှင်ဖြစ်သောမင်းအောင်လှိုင်ရဲ့စနစ်ကိုတော်လှန်ပြီးတော့မုတ်ချောက်အောင်ရမယ်ဆိုတာဦးဇင်းတို့ဒီနေရာနေ့ကပဲတန်ဒိတ်ထံပြုပြီးတော့ရဲရဲပဲစစ်အာဏာရှင်စနစ်ကိုတော်လှန်ကြမယ်ဖြစ်ပါတယ်လို့ပြောချင်ပါတယ်